မင်္ဂလာပါခင်ဗျာ။ ARI ကအပတ်စဉ်တင်ဆက်နေတဲ့ Daytime ARI Season ဖြစ်ပါတယ်။မကြသေးခင်ကပြည်တော်စုကြံ့ခိုင်ရေးနဲ့ဖွင့်သွေးပါတီရဲ့ခေါင်းဆောင်လူဖြစ်တဲ့သူရဥရှင်မန်းကိုဒုတိယဥက္ကဋ္ဌနဲ့ဥက္ကဋ္ဌပူတဲတော်ဝင်ယာလူတွေကနေပြီးတော့သူ့ကိုဖယ်ရှားပစ်ခဲ့ပါတယ်။အဲ့ဒီလိုမျိုးအာဏာရပါတီရဲ့ပါတီတွင်ပြဿနာတွေကကျွန်တော်တို့မြန်မာနိုင်ငံရဲ့လက်ရှိနိုင်ငံရေးအခင်အကျင့်တွေကိုဘယ်လိုမျိုးကြည့်ရနိုင်လဲဆိုတာကိုကျွန်တော်ဖိတ်ကြားထားတဲ့ဧည့်သည်တွေဖြစ်တဲ့ထမ်ပါတီဘ Institute ရဲ့ Director ဒေါက်တာခင်စောဝင်းနောက်ထပ်တူကတော့ The Institute for Peace and Social Justice ရဲ့ Director 2ဖြစ်တဲ့ဒေါက်တာတောင်းထွန်းတို့ကကျွန်တော်နဲ့ဝင်ရောက်ဆွေးနွေးသွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်က ARI Magazine အင်္ဂလိပ်ပိုင်း Editor ကျော်ဆောင်မို့ပါပထမဆုံးဆရာဒေါက်တာတောင်းထွန်းရေဆိုဟိုခုနပြောတဲ့ဥရွှေမန်းပေါ့နော်တကယ်တော့တန်ခိုင်မွေမွေပါတီရဲ့တကယ်ကိုထိတ်တန်းနေရပဲဆိုတော့အရင်တော့ကလည်းတက်မတော်မှာဆိုရင်နံပါတ်3နေရချိတ်ခဲ့တဲ့သူအဲ့လိုလူမျိုးဒီဘက်ကပေါ့နော်တခြားအဖွဲ့ကနေပြီးတော့လူမျိုးအဖဲထုတ်လိုက်တယ်ပေါ့နော်ဆိုတော့ဟိုနောက်ဆက်တွဲအနေနဲ့ဘလူမျိုးအလက်တလောနိုင်ငံရေးရတက်ရောက်မှုတွေရှိနိုင်လဲဘာလို့လဲဆိုရွေးကောက်ပွဲကကျွန်တော်နီးနေပြီးဥရွှေမန်းကိုလည်းပဲ NLD ကောင်းဆောင်ဖြစ်တဲ့ဒေါက်ဆန်းစုကြည်နဲ့နီးစက်တယ်လို့အားလုံးကလည်းမြင်ထားတယ်ဆိုဘလူမျိုးလက်တလောနိုင်ငံကြီးကထိခိုက်မှုရှိနေတယ်ဟုတ်ကဲ့ဟိုကျွန်တော်တို့လက်ရှိလက်တလောအနေနဲ့ကတော့ကျွန်တော်တို့ဒီကြံ့ခိုင်ဖွံ့ဖြိုးရေးရဲ့ဒါအတွင်းပြဿနာတွေဖြေရှင်းမှုပေါ့နော်ဒီဒါကတော့ရွေးကောက်ပွဲနီးတဲ့အခါမှာပါတီတွေတော်တော်များများမှာတော့အတွင်းဘက်မှာအားပြိုင်မှုတွေရှိတာပေါ့ဒါမျိုးဒီအားပြိုင်မှုတွေကိုဖြေရှင်းတဲ့နေရာမှာဟာလာကျွန်တော်တို့တကယ်ပါတီတွင်ဒီမိုကရေစီကျင့်သုံးပြီးဖြေရှင်းတာနဲ့အားသုံးပြီးဖြေရှင်းတာပေါ့နော်ဆိုတော့အဲ့ဒီဘိုင်းမှာတော့ဒါလိလာသူတွေအများရဲ့အမြင်ရတော့ဒါအာသုံးမှုတွေတချို့ရှိတယ်ပေါ့နော်ဆိုတော့ဒီပြီးခဲ့တဲ့2012ကနေပြီးတော့ခု2015အထိမှာကျွန်တော်တို့လွတ်တော်မှာကျွန်တော်တို့ဗမာပြည်ရဲ့ပြုပြင်ပြောင်းလဲရေးနဲ့ပတ်သက်လို့ဟိုတကယ်ဟိုဟာပေါ့အသက်ဝင်တဲ့ဒီဆွေးနွေးမှုတွေပေါ့နောက်ဆုံးမအောင်မြင်မိမဲ့လို့တကယ်အသက်ဝင်တဲ့ဆွေးနွေးမှုတွေဖွဲ့စည်းပုံခြေခံပြုပြင်ပြောင်းလဲပုံမှာလည်းဖြစ်ခဲ့တာပေါ့နော်ဆိုတော့ကျွန်တော်တို့ဟိုတုန်းက2010ရွေးကောက်ပွဲမတိုင်ခင်ကာလမျှော်မှန်းခဲ့တယ်လို့လွတ်တော်က River Stand Parliament မဖြစ်လာဘူးဆိုတော့ခုခါကျတော့ဒီကြက်ခံဖွံ့ဖြိုးရေးရဲ့အတွင်းမှာရှိတဲ့အပြောင်းလဲတွေနဲ့ခဏကျွန်တော်တို့ပြုပြင်ပြောင်းလဲရေးအတွက်ဒီတချို့ရပ်တန့်နေတယ်တချို့နောက်ကျောင်းပြန်သွားနေတယ်လက္ခဏာတွေတွေ့ရတဲ့အခါကျတော့2015အလွန်ကာလမှာကျွန်တော်တို့ပြုပြင်ပြောင်းလဲရေးဟာဘယ်လိုသွားမလဲဆိုတဲ့ဟာပေါ်မှာလည်းမေးခွန်းထုတ်လာတာပေါ့ဆိုတော့အဲ့ဒီအပေါ်မှာကျွန်တော်တို့ကလွတ်တော်အတွင်းရဲ့နိုင်ငံရေးပါတီကိုစားပြုမှုဒီကိုစားပြုမှုကိုကျွန်တော်တို့အပြေထုတ်ပေးနိုင်တဲ့ဒီ2015ရွေးကောက်ပွဲရလက်ကအင်မတန်အရေးကြီးလာတယ်လို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ဆရာခင်စောဝင်းရောအခုခုနပြောသလိုပေါ့နော်ဥရှိမန်းဆိုရယ်လဲတစ်ချိန်တုန်းကဆိုရင်ဒေါက်တာဆန်းစုကြည်နဲ့အဲနီးစက်တာတွေရှိတယ်အဲသူတို့တွေဟိုပရက်စ်ကွန်ဖရင့်တွေအတူလုပ်ခဲ့တာလည်းရှိတယ်ဆိုတော့ဒီဒေါက်တာဆန်းစုကြည်ကလည်းပြောရတယ်ဆိုရယ်စိုးရိမ်မှုတွေအတန်တွေကျွန်တော်တို့ကြားရတယ်ဒီကိစ္စနဲ့ပတ်သက်ပြီးသူတို့ဒီဦးသိန်းစိန်ရလာဘက်ကနေပြီးလှုပ်တဲ့ကိစ္စနဲ့ပတ်သက်ဆိုတော့ဘလောက်ထိရော NLD နဲ့တခြားအထူးသဖြင့် NLD ပေါ့နော်တက်ရောက်မှုတွေရှိနေတယ်သူတို့ဥရှိမန်းကိုမရှိတော့တဲ့အတွက်ကြောင့်ဟုတ်တယ်အဲ့ကိစ္စကိုတစ်ဖက်ကမေကွန်နဲ့ထုတ်ဆရာဖြစ်ပါတယ်နောက်ပြီးတော့စိုးရင်ဆရာလည်းဖြစ်ပါတယ်ဆိုတော့ပြီးခဲ့တဲ့နှစ်ပိုင်းနေရာဆိုလို့ရှိရင်တို့ကဒီပါတီတစ်ခုတောင်ပါနော်တို့နေနဲ့မဟာမင်းများဖွဲ့မလားပို့စတောင်ပြောလာခဲ့ကြတယ်ပေါ့ American Commerce ဆိုလို့ရှိရင်ဥရှင်မနဲ့ပြဆောင်ဂျွန်ဆန်စုချီဆိုလို့ရှိရင် Dream Ticket ပါဗျာနော်အားလုံးဟိုနှစ်လုံးဝန်သားဆရာဖြစ်နိုင်တဲ့အနေအထားတစ်ခုပေါ့ဥဒါရီအကုန်ပြတ်သွားပြီပေါ့ဆိုတော့အားလုံးသိရသလောက်ဆိုလို့ရှိရင်လည်းဥရှင်မကိုသူ့ပါတီနဲ့တဖက်ကနေပြီးတော့နော်မနေ့တက်တာအတူဆန်းစုကြည်အရန်ကိုသူတို့ဤဆက်လုံးနေဆိုပြီးတော့ပြောတာလည်းရှိတာဘူးဆိုရက်ကကြတော့အနေနဲ့အများတော့ဒီဆက်ရက်ခံမှုကတော့အဲ့ဒီဘက်မှာရှိမှာပဲပေါ့လေနောက်ပြီးတော့သူတို့ပတ်မစ်လို့ရှိရင်အချမ်းကြီးကိုတုံးပြီးတော့ဥွှေမန်းကိုသူတို့ဖယ်ရှားခဲ့တဲ့ပေါ့ဒါဆိုလို့ရှိရင်ဒါလည်းလည်းမေးစရာရှိကြပေါ့လေတခြားပါတီတွေရောတခြားကောင်းဆောင်တွေသူတို့မလုပ်နိုင်ဘူးလားပေါ့ဗျာဆိုဖြစ်လာတာပေါ့ဆိုဒီအစားကတော့ကျွန်တော်အများကြီးဟိုသတိထားမယ်ထင်ပါတယ်နော်ဆိုတော့ဒီမဟာမိတ်ဖွဲ့မယ်ဆိုလို့ရှိရင်ကဲအောင်မြင်တော့ကောင်းပါရဲ့အောင်မြင်ဆိုလို့ရှိရင်ဘယ်လိုလုပ်မလဲဆိုတော့ပုံစံမျိုးလဲသူတို့စဉ်းစားထားဖို့လိုတယ်လေအဲ့တော့အခုလက်တော်ကာလမှာကိုဥရှင်မအနေနဲ့မဆက်လုပ်မလဲနော်ဆိုတော့သူအနေနဲ့ကဟိုပါတီဥက္ကဋ္ဌအနေနဲ့သူကစဉ်းပေးရပေမဲ့သူ့ရဲ့အ
အားတော့ရှိသေးတယ်ပေါ့လေအဲ့ဒါကိုပဲဆက်ပြီးတော့သူတို့ NLD ရောတခြားပါတီရောသုံးမလားပေါ့ဒါလည်းကျွန်တော်စောင့်ပြီးတော့ကြည့်ရမယ်နေထားပါဆရာဦးနဲ့ပြောလို့ဆိုဥရှင်မဲကဘာလုပ်မလဲပေါ့နော်ဆိုတော့ဒါပေမဲ့အရင်ခစ်ကဆိုလဲဥရှင်မဲကိုယ်တိုင်လဲတကယ်တော့ဟိုအရင်တော့တက်မလို့ကောင်းဆောင်ပဲလေအဲဒီစစ်ဆူရမှာလဲတကယ်ကိုနံပါတ်3နေရာမှာယူခဲ့တာပဲဆိုတော့ဟိုအရင်တော့ဘလို့ကင်တွယ်ခဲ့လဲဆိုတော့သူကိုယ်တိုင်လဲသိတာပဲလှုပ်ဆရာရှိတာအပြက်လောက်တာပဲလားဥခင်ညွန်းတော့ကိစ္စ2004တုန်းကဆိုတော့ဒီလောက်မျိုးတစ်ခုခုလောက်လာမယ်လို့ထင်လို့လားဒါမှမဟုတ်ရင်လည်းပြဿနာတွေပိုတက်သွားမှာမသိဘူးအခုသူတွေကပြောမှာစတော့ထင်ကြီးပေးနေရတာကတော့သူတို့တော့အပြတ်ရှင်းနိုင်မယ်လို့ထင်ကြတယ်ပေါ့ဗျာတကယ်ပြောမှာစမ်းပေါ့လေဆိုတော့ဒါသူတို့တတ်မလို့လည်းမလေးဥစ္စာထုံးစံရှိခဲ့တာဟုတ်ဒါပေမဲ့နည်းနည်းမှသူတွေနဲ့ကကဲဒီဘက်နိုင်ငံရေးခစ်ဖြစ်တဲ့အတွက်ပေါ့လေနော်သူအနေထားနဲ့လည်းအရင်ကလည်းပြောမှာဆိုလို့ရှိရင်တော်တော်ဥစ္စာဖြစ်ခဲ့တဲ့အတွက်ပေါ့သူတို့နည်းနည်းပြောစဉ်ညံ့ညတာတာများထားမယ်ဆိုလို့ရှိရင်တော့သူအနေနဲ့နိုင်ငံရေးမှာဆက်နေလို့ရတာပေါ့အခုတော့သူ့ကိုဒီပြူမဆန်လာနေရနေပါဆက်ပြတော့ဒီကံရုပ်ပါတီနဲ့သူဝင်ခွင့်တော့ပေးထားတယ်ပေါ့လေဆိုတော့အခုပါသူနေကဟိုစကုမကုကာလာလို့ဖြစ်နေတာပေါ့ဆိုတော့တက်ခဲ့အစင်လာအတိုင်းပဲသူဇလန်ပြီးမလားဒါမှမဟုတ်သူနိုင်ငံရေးကိုကုဝင်သူပေးမလားဆိုတာစန့်ချရမှာပေါ့လေဆိုတော့ဒီတက်မရော်နဲ့ဒီအခုဆိုရင်တမရအစိုးရပဲပေါ့နော် executive power နဲ့ကတော်တော်လေးကိုအာနှိစက်ပြီးဒီကိစ္စမှာဆိုလည်းပဲသူတို့နှစ်ယောက်ကစီစီလုံးနဲ့လှုပ်လိုက်တဲ့သဘောရှိတယ်ဆိုတော့အရင်တုန်းကကျွန်တော်တို့အစိုးရရှိခဲ့တယ်ဆိုအခုကတော့ကျွန်တော်တို့အရက်သားအစိုးရပေါ့နော်ဆိုတော့ဘလောက်ထိ nature တဘာဝရကွဲပြားမှုတွေ့ရလဲစကလုံးမဲ့လားအပေါ်ယံမဲ့လားဘာတွေပြုမှုတွေဟာတွေကအတူတူလိုခံစားဒီကျွန်တော်တို့ဒီတက်နဲ့အစိုးရဘိုင်းကတော့ကျွန်တော်တို့တတန်နေနေပါကျွန်တော်တို့ကိစ္စရက်တီမှုတွေပေါ်မှာပေါ့နော်ဒီအကိစ္စရက်တီပေါ်မှာရက်တီမှုတွေမှာတတန်နေဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်အဲ့တန်နဲ့ဖြစ်မှုအပေါ်မှာဒါလွတ်တော်နဲ့ဒါပွန်တိုက်မှုတွေပေါ့နော်အဲဒါတွေကဟိုဖြစ်ခဲ့တာပေါ့နော်ဥမာဖွဲ့စည်းပုံအဲပြင်ဆင်ရေးနဲ့ပတ်သက်လို့ရှိရင်ဒါဖွဲ့စည်းပုံပြင်ဆင်ရေးကိုလမ်းဖွင့်ပေးခဲ့တဲ့ချန်ဂိုင်ဖွင့်ပြူရေးဒါလွတ်တော်ဥက္ကဋ္ဌအပါဝင်ချန်ဂိုင်ဖွင့်ပြူရေးကဟိုပေါ့စီနီယာအမတ်တွေပေါ့လေနိုင်ငံရေးသမားတွေပေါ့နော်ဒါတွေကိုကျွန်တော်တို့သစ္စာဖောက်တယ်ဆိုတော့အဲဆွဆွဲမှုမျိုးတွေတောင်ဖြစ်တာကျွန်တော်တို့တွေ့ရတယ်အဲဒါတွေတွေ့ရတဲ့အခါကျွန်တော်တို့ဒါတော့တိုင်းပြည်အတွက်ကျွန်တော်ယဉ်လေးတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့2010ဒါဦးသိန်းစိန်အစိုးရအတက်လာတဲ့အခါမှာကျွန်တော်ဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံဆွေးနွေးဖြစ်ခဲ့တယ်အဲ့ဒီမှာနိုင်ငံရေးပါတီများအမှတ်ပုံတွေဥပဒေကိုဆွေးနွေးတယ်ဆွေးနွေးတဲ့အခါမှာအဓိကဆွေးနွေးတဲ့ဟာကဖွဲ့စည်းပုံဥပဒေကိုတစ္ဆာစောင့်တိပါမီဆိုတဲ့ဟာကိုအာယူသေးပါမီဆိုပြီးတော့ပြန်ပြင်တယ်အတိပယ်ကဆိုလိုတာကဖွဲ့စည်းပုံဥပဒေဆိုတာတစ်သက်လုံးပြင်လို့မရတဲ့ဟာမဟုတ်ဘူးဒါညှိနှိုင်းပြီးပြင်မယ်ဆိုရင်ပြင်လို့ရတယ်ဆိုတဲ့အခြေခံပေါ်မှာဒါနိုင်ငံရေးပါတီများအမှတ်ပုံတွေဥပဒေပြောင်းပြီးတော့ NLD ကလည်းပဲလွှတ်တော်နိုင်ငံရေးထဲမှာပါဝင်လာတယ်ပေါ့ဆိုတော့အဲ့ဒီဂရိကဝတ်ကိုကျွန်တော်တို့ခဏလုံးဝတကားပိတ်ရက်ခံပြီးတော့เนาะဒါကျွန်တော်တို့ဒီစံခိုင်ပွင့်ပြူရေးရနေပြီးတော့ UCB တင်တာပါဒီဖွဲ့စည်းပုံရေးဆွဲရေးတင်တဲ့ဒီ proposal တွေပေါ့အဆိုပြုချက်တွေကိုအရန်ကြည့်မယ်ဆိုလို့ရှိရင်လည်းအင်တန်ဟိုပါပါလေးပဲเนาะဒါကျွန်တော်တို့ဒီမိုကရေစီအင်အားစုဘက်ကကြည့်ရင်တိတ်တောင်အားမရဘူးဒါပါပါလေးပဲတင်တာတွေအများကြီးတွေ့ရတယ်ဒါတော့မှလုံးဝတကားပိတ်ခံတယ်အဲဆိုတဲ့အခါကျတော့ဒါဟာကျွန်တော်တို့ရှေ့ပိုင်းမှာကျွန်တော်တို့စိုးရင်ကြာဖြစ်တယ်။ဘာလို့ပြည်တွင်းငြိမ်းချမ်းရေးကိစ္စနော်တိုင်းသားစီလုံးညီညွတ်ရေးကိစ္စနိုင်ငံရေးတည်ငြိမ်မှုကိစ္စရှေ့နိုင်ငံရဲ့စီးပွားရေးလူမှုရေးတိုးတက်မှုဟာရဲ့အခရာကြီးဒီဖွဲ့စည်းပုံဥပဒေဒါပြင်ဆင်ရေးဆိုတာကျွန်တော်ကပြင်ဆင်ရေးပြောရင်ကျွန်တော်တရားရဂိုင်လုံးဒီနေ့ရက်နေ့ပြောင်းပြန်လာဖို့ကျွန်တော်တို့ပြောနေတာမဟုတ်ဘူး process တကားဖွင့်ထားတဲ့လုပ်ငန်းစဉ်ကတော့ရှိရမယ်။ဒါမှလည်းပဲပြည်သူလူထုကဒီယုံကြည်မှုရှိမယ်တိုင်းရင်းသားတွေနဲ့လည်းယုံကြည်မှုအဲ့မှာတကားဖွင့်တဲ့ဆိုတဲ့နေရာမှာ constitution ပြင်တာရောပေါ့နော်နောက်တစ်ချက်ကမြန်မာနိုင်ငံမှာဟိုပြဿနာတွေအများကြီးပဲဟိုနယ်ပယ်တိုင်းရင်းသားပြဿနာတွေညီညာရေးပြဿနာတွေ constitution ပြဿနာတွေအခြားလူမျိုးပြဿနာအများကြီးပဲဆိုတော့အဲ့နေရာမှာဆိုရင်အဲတောင်းဆန်းစုကြည်ပဲပြောပြောတိုင်းရင်းသားကောင်းဆောင်နေတဲ့နိုင်ငံရေးကောင်းဆောင်နေတဲ့တက်မတော်ကောင်းဆောင်နေတဲ့ကပ်အစိုးရကောင်းဆောင်နေတဲ့ဒီတွေ့ဆုံဆွေးနွေးရလို့ရလေပြီးခဲ့တဲ့9နှစ်မှာဖြစ်ခဲ့တာမရှိဘူးဆိုတော့ဟိုဒီကြားထဲမှာတဖက်ကတကားပိတ်ထားတော့မဲ့လားဟုတ်လားအဲ့ဒီဟာလည်းမေခွန်းတစ်ခုပဲနောက်တစ်ချက်ကဟိုဒေါန်ဆန်းစုကြည်နဲ့ဥွှေမန်းနဲ့တိုင်းတကူတွေထိဆက်ခဲ့တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးအလားသဏ္ဍာန်မျိုးရောဥသိန်းစိန်တို့
ဘူယိုမူယီမင်းအောင်လာလို့ ਨੇ ဖြစ်လာနိုင်တဲ့လာလာတွေအောင်တွေ့ရခုကာလာတိရတော့မတွေ့ရဘူးပေါ့နော်အော်တော့ဥမာဒီဒေါန်ဆန်းစုကြည်နေနဲ့ဥရွှေမန်းနဲ့နီးစပ်တယ်လူပေါင်းမားတယ်ဆိုတော့အဲဝေဖန်မှုတွေတုံ့တန်မှုတွေဒါကျွန်တော်တို့ကြားပါတယ်အဲတကယ်တော့အဖြစ်ကျွန်တော်တို့ကြည်တာကဒီ dialogue partners တွေပေါ့ဗျာနော်ဗမာပြည်ရဲ့စိန်ခေါ်မှုတွေကိုခုနကြော်လွားဖို့အတွက်တွေ့ဆုံဆွေးနွေးပြီးပဲရှင်းရမယ်နော်အဲ့ဒီနေရာမှာ dialogue partners တွေအနေနဲ့ကဒါဥရွှေမန်းတယောက်တည်းမဟုတ်ဘူးဦးသိန်းစိန်နဲ့လည်းဆွေးနွေးရမှာဟာကာဝေးဦးစည်းချုပ်ဗိုလ်ချုပ်ကြီးမင်းအောင်နိုင်လည်းဆွေးနွေးရမှာကျွန်တော်အဲ့ဒီအနေအထားမျိုးမှာကျွန်တော်တို့၄ပွင့်ဆိုင်တို့၆ပွင့်ဆိုင်တို့အဆိုပြုချက်တွေဖြစ်ခဲ့တယ်ဒါပေမဲ့အချိန်တွေလွန်သွားတယ်ကျွန်တော်တို့မဖြစ်ခဲ့ဘူးပေါ့ရှေ့ကာလမှာလည်းရွေးကောက်ပွဲအလွန်ကာလမှာဒါအများပြည်သူတောင့်တသလိုဒေါ်အောင်ဆန်းစုကြည်ဟာသမရဖြစ်တဲ့ထားအောင် NLD ကဖြစ်နေတဲ့ဟာပေါ့လေနိုင်နေထားအောင်နော် NLD တခုတည်းဒေါ်အောင်ဆန်းစုကြည်တူရဲနဲ့ဗမာပြည်ရဲ့ဒီစိန်ခေါ်မှုတွေကိုကျော်လွှားလို့မရဘူးတကယ်ကိုအမျိုးသားပြန်လဲတင့်မြတ်ရဲ့အခြေခံပေါ်မှာတကယ် key stakeholder တွေအားလုံးတွဲဆုံဆွေးနွေးမှုပါဝင်မှုဘလောက်ကိုလုပ်ရမလဲเนาะဆိုတော့အဲ့ဒီဟာကခဏဒီတနည်းနည်းအတွင်းမှာဒီတွဲဆုံဆွေးနွေးရေးဒီတကားမပွင့်တာကိုကြည်ချင်းအဖြစ်2015အလွန်ကာလမှာကျွန်တော်တို့အစိုးရမှုအရန်ကြီးတယ်တကားတွေဆက်ပိတ်နေမယ်ခဏเนาะကျွန်တော်တို့စီးပွားရေးအချက်တဲတွေကိုရှိတယ်เนาะလာဒေါ်လာတန်ဖိုးတွေပမာငွေတန်ဖိုးတွေကျနေတယ်ပို့ကုန်တွေကျနေတယ်စီးပွားရေးပြည်ပြောင်းလဲမအောင်မြင်ဘူးဆင်းရဲနွမ်းပါမှုတွေမအောင်မြင်တဲ့ပြင်ခုရေကြီးရေရှမ်းမှုတွေနဲ့ပျက်စီးမှုတွေဒါတွေကိုကြော်လွားဖို့ဟာကျွန်တော်တို့ပို့ပြီးတော့ခက်မယ်နော်နိုင်ငံရေးတခုတည်းမဟုတ်ဘူးဒီစီးပွားရေးလူမှုရေးအခြေခံတွေပေါ်မှာကျွန်တော်တို့ဟိုတဲမှမှုတွေပောက်ကွဲမှုတွေဟာကျွန်တော်တို့အရန်ဆိုးရိမ်နေဆရာဟိုနာဆရာဒေါ်လာတောင်းထုံးလည်းပြောသလိုပေါ့လေတော်ဆန်းစုကြည်ရဲ့ဒီထားတဲ့ policy နဲ့ဆိုရင်ဟိုဦးနဦးရှင်မန်းတို့ကိစ္စတွေဦးသိန်းစင်းတို့ dialogue partner အများကြီးရှိတယ်ဒါပေမဲ့ဦးရှင်မန်းနဲ့အရန်ကိုနှိစက်သွားတာလည်းလူပေါင်းမားတယ်ဆိုတော့ဝေဖန်မှုတွေရှိတယ်ဆိုတော့ဟိုလက်ရှိရွေးကောက်ပွဲကာလကလည်းနှိလိုက်ပေါ့ကျွန်တော်ထင်တာရွေးကောက်ပွဲမှာဘယ်လောက်ထိမျှတမလဲဆိုတော့ပိုအရေးကြီးလာတယ်လို့ထင်တယ်ဦးနောက်ပိုင်းမှာလေဆိုတော့တော်ဆန်းစုကြည်လို့ပါတီမျိုးอ่ะရောအဲဘယ်လိုမျိုး policy ကိုပို့ပြီးတော့ဂင်တွယ်ပြီးသွားတယ်လဲမကြသေးခင်ရဆိုရင်ဒီရွေးကောက်ပွဲကိုယ်စားလှယ်လောင်းနေရွေးချယ်တဲ့နေရာမှာလည်းပြဿနာတွေတက်ခဲ့တာရှိတယ်။ NLD ဝေဖန်ခံခဲ့ရတယ်။အတော်ညညသင်းတို့ရှစ်ဆယ်ကျော်ကိုကြီးတို့မထည့်တဲ့ကိစ္စနဲ့ပတ်သက်။ဆိုတော့ဘယ်လိုမျိုး NLD ရပေါ်လစီနဲ့ပို့သွားတယ်လဲပို့ချင့်ကပ်တယ်လဲလာမဲ့ရွေးကောက်ပွဲမှာတိုင်ခင်။အားအောင်မဖြေခင်ခုနတော်တော်နဲ့ပြောတော်တဲ့ဟာတွေကျွန်တော်အလုံးလိုက်ခံပါတယ်။ကိစ္စတွေကကျွန်တော်သတိချမယ့်ကိစ္စတွေပေါ့လေ။ NLD အကြောင်းကိုဆိုပြောမယ်ဆိုရင်တော့ကျွန်တော်တရားအခုမှလည်းမဟုတ်ပါဘူးနော်။ဟိုးရင်ကလေးကကိုဒီလိုသွားတင်ပါတယ်ဆိုတော့အဖေဘက်ကပေါ့ပြည်တွင်းကရောပြပကရောစေတနာပြေဝါနဲ့သူတို့အချမ်းကညာကနေပြေးခဲ့တယ်ပေါ့လေဆိုတော့ဒါတွေကလည်းပြောရမယ်ဆိုရင်လည်းအချင်းကြီးလိုဖြစ်သွားတယ်နော်ဆိုတော့အခုဟာကတော့ရွေးကောက်ပွဲကလည်းနေနေပြီဆိုတော့အဲ့ဒီမှာကိုပြောမယ်ဆိုရင်အရှုပ်တော်ပုံလေးကအများကြီးဖြစ်ခဲ့တယ်ပေါ့လေဆိုတော့နောက်မှတစ်ပြောမယ်ဆိုရင်တော့အင်္ဂလိပ်လိုကတော့ inclusiveness ပေါ့လေနော်ပြပြောမယ်ဆိုရင်ဘာလို့ပြောမယ်ဆိုရင်တော့အားလုံးပါဝင်လာတဲ့အနေထားတစ်ခုပေါ့ဆိုတော့သူတို့ကအပါဝင်သည်ရင်တောင်မှကိုယ်တော်ဘယ်လိုဖိတ်ခေါ်ရဝန်ဆောင်မျိုးလောက်ရမယ်လေဟုတ်တယ်မလားဒီဥစားကဒါ88ကလည်းဒီလိုပဲစခဲ့တာကိုဆိုတော့အဲ့ဒါကဝန်ထဲစရာကောင်းတာမဖြစ်ဘူးလေဆိုတော့ဒါကသူတို့နေကပြန်ပြီးတော့ဒီဆောင်မှာပေါ့နောက်စကူပြောမယ် solution လဲအောင်းလုံးဝိုင်းပြီးတော့ဒီစတိုက်တုံးရမယ် NLD ပါတီတွင်းကပုံကိုယ်တွေမကောက်ဘူးပေါ့တခြားပါတီတွေကရောနော်ပြင်ကပညာရှင်တွေကစီမံစတီရောဒီစောက်ကိုတိုက်တုံးရမယ်ပေါ့လေဆိုတော့နောက်တစ်ခုကကောင်းပြီရုပ်ကပီပီ solution NLD နင်းနေအောင်ဘယ်လောက်ထိသူကလောက်တိုင်းဒါတိသူအောင်မြင်မလဲเนาะနိုင်ငံရဲ့ solution သူကအစိုးရရဲ့ပါရမယ်လीဆိုတော့အစိုးရရဲ့ပါနိုင်အောင်လဲကိုလဲကိုပြင်ဆင်ရတော့မယ်เนาะအခု policy ကအစပေါ့เนาะအတွေ့အကြုံအကုန်လုံးပေါ့အဲ့ဒီမှာဆက်လို့ရှိရင်เนาะကျွန်တော်တို့ခုနကတောင်မှရည်စရာပြောကြလေးတဲ့တခြားပါတီတွေနဲ့ပေါင်းစပ်ပြီးတော့เนาะမာမေးဖွဲ့ဖို့တို့ညွန်မောင်းဖွဲ့ဖို့ဆိုတာကလည်းအရန်အရေးကြီးလာပြီလीဆိုတော့ပြောမယ်ဆိုလို့ရှိရင်ကိုယ့်ရဲ့အမြင်ကိုက outlook နဲ့ perspective ကိုပါပြင်ရလိမ့်မယ်ဒါကဟိုစကားကောင်ပြောနိုင်မှုပေါ့လေကက်ကိုအာဂျန်ကိုလုံနေကိစ္စတခုပါအားလုံးကကိုဝိုင်းပြီးတိုက်တွန်းရမယ့်ကိစ္စတခုဖြစ်နေပါလေ။ဒါပြောရတဲ့ဘောကတော့ NLD ပါတီရောတခြားပါတီတွေရောစီစီလုံးလုံးနဲ့ညညရှိဖို့ပေါ့လေ။ဟုတ်ပါလေ။ဆရာဒေါက်တာတောင်းထွန်းဒေါက်တာခင်စောဝင်ဘုလိုပါမယ်စတင်ရတဲ့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။